အဲ့တော့မင်္ဂလာပါသမီးရောဒီညနေဖြစ်ပါတယ်အခုပြောင်းလာနေပြီးတော့ဒီကိုဗစ်-19ရဲ့ပတ်သက်ပြီးတော့ပြည်သက်ကြီးအားလုံးတို့ပေါ့နော်အဲတချင်းနေဆိုပြချင်ပါတယ်အဲဒါကိုအင်္ဂလိပ်လိုနဲ့တရုတ်လိုမျိုးဘာသာနှမျိုးနဲ့ဆိုထားပြပါရှင် Don't go outside, wash your hands and save your environment. Yeah.